Mingla Bashin, Natanasa Legune, Adubala, Sakuni, Yaki, the Dinigo, Tinsa Pibame, Tumagaro Mumu Bashin, Legi go, Swerogo, Lenati, Pua Sakango, KNLA, PDF, Pubound, Tolay, Tapuriga, Taikai, think by Lai Babishin. Tabaye, Muma, Yesakanga, Tolari, Sikansi, Tatarigo, Taikai Muma, the Wood de Zombie, the Wood Shin Pamiga, the Natalat, they see Yashi Kevare. Put the lame, Mune, Siba Yago. စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာပြီးရွာလုံးကျွတ်မီတင်ရှို့နေပါတယ်။ဘလုံးမြို့နယ်မှာလေကြောင်းတိုက်ခိုက်မှုကြောင့်ဒေသခံ9000ခန့်ထွက်ပြေးနေရပါတယ်။မန္တလေးမြို့မှာကားပစ္စည်းဆိုင်ဓားနဲ့ထိုးခံရတယ်လို့သိရပါတယ်ရှင်။ဒီသတင်းနဲ့တူဒီကနေ့ညခင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကရင်ပြည်နယ်မြဝတီမြို့နယ်လေကီကော်မြို့တိအနီးနားမှာရှ
ောင်းနဲ့တော်လန်ရေးတပ်ဖွဲ့တွေကယနေ့နှစ်နက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်ရရှိလိုက်တယ်လို့ KNLA နဲ့ PDF သတင်းရင်းမြစ်ကပြောဆိုပါရယ်။ယနေ့အောက်တိုဘာလ18ရက်နေ့နနက်9နာရီအချိန်လေးကီကောမြို့တစ်အနီးဆွေရော်ကုန်းခေါ်ခွေးကုန်းစစ်တပ်ဗျူဟာစခန်းကို KNLA Cobra စစ်ကြောင်း PDF ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိလိုက်တာပါ။လေးကီကောအနီးဆွေရော်ကုန်းခေါ်ခွေးကုန်းရန်သူဗျူဟာစခန်းကို KNLA နဲ့ Cobra PDF ပူးပေါင်းတပ်တွေကဒီမနက်9နာရီလောက်မှာတင်းစီရရှိခဲ့ပြီးရန်သူတပ်မ44ဗျူဟာမှုနဲ့အများစုစခန်းစွန့်ခွာထွက်ပြေးပါတယ်။လက်တလုံးမှာ120မှတ်မှ Wi-Fi အပါလက်နက်အများစုတင်းစီရရှိထားပြီးရန်သူတုတ်ပံတချို့လည်းရရှိထားတယ်လို့တော်လန်ရေးသတင်းမြစ်ကပြောဆိုပါတယ်။ယနေ့သိမ်းပတ်ရရှိထားတဲ့ဆွဲတော်ကုန်းလက်နက်ကြီးဗျူဟာစခန်းကပြည်သူများနေထိုင်တဲ့ကြေးရွာတွေကိုလက်နက်ကြီးတွေနဲ့အမြဲတလို့ပစ်ခတ်နေတဲ့စစ်တပ်ရဲ့လက်နက်ကြီးစခန်းဖြစ်ပြီး KNLA ဦးဆောင်တဲ့ဒေါ်လာရေးတပ်ဖွဲ့တွေက3လနီးပါးထိုးစစ်ဆင်တိုက်ခိုက်ခဲ့ကြောင်းသိရပါရဲ့ရှင်။နောက်ထပ်သတင်းဒီပုံအနေနဲ့စကိုင်းတိုင်းတပည့်ရင်းမြို့မှရဲစခန်းကထွက်လာတဲ့စစ်ကောင်စီတပ်သားတွေကိုတိုက်ခိုက်ရာတအူးတေဆုံပြီးတအူးအရှင်ဖမ်းမိကတနက်တလက်သိမ်းဆည်းရရှိခဲ့တယ်လို့တပည့်ရင်းအဖြူရောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပါရယ်။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်မြေပြင်အင်ဂျင်နီယာတက်ရင် BE တက်မှာတက်တာတူတေဆုံးပြီးအကြမ်းဖက်စစ်ရှုံးကောင်စီတက်တာစစောလိုင်းကိုအရှင်ဖမ်းမိကတနက်တလက်သိမ်းဆီးရနိုင်ခဲ့ပါတယ်။ဒါပြင်ပြူစောတိငှတ်တော်ဆိုသူနဲ့စစ်သားတူလည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ဒီနေ့နနက်8နာရီခွဲအချိန်မှာတပည့်ရင်းမြို့မှရဲစခန်းကနေပြီးတော့ပြည်သူပိုင်းနေအိမ်တွေကိုခိုးယူလူရက်ဖို့ထွက်လာတဲ့စစ်ခွေးနဲ့ပြူစောတိတွေကိုကျွန်တော်တို့တပည့်ရင်းမြို့နယ်အဖြူရောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဦးဆောင်ပြီးစောက်ကြိုတိုက်ခိုက်ခဲ့တာပါတိုက်ခိုက်မှုအတွင်းမှာစစ်ခွေးတကောင်တေပြီးတကောင်အရှင်ဖမ်းမိတယ်တနက်တလက်လည်းတင်းစီရနိုင်ခဲ့တယ်လို့တပည့်ရင်းအဖြူရောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်ဒီတိုက်ခိုက်မှုကိုတပည့်ရင်းမြို့နယ်အဖြူရောင်ပကဖ A2K ပကဖပေါင်ချိန်ပကဖခင်ဦးမြို့နယ် NAADF နဲ့ခင်ဦးမြို့နယ် LBBGH အဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပါတယ်ရှင်ဆက်လက်ပြီးစကိုင်းတိုင်းဘူးတလင်းမြို့နယ်စီပါရွာကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာပြီးရွာလုံးကျွတ်မီးရှို့နေတယ်လို့ဒေသတင်းရင်းမြစ်ကပြောဆိုပါရယ်။ယနေ့အော်တိုဘာလ18ရက်နေ့နနက်9နာရီအချိန်ကနေစပြီးဘူးတလင်းမြို့နယ်စီပါရွာကိုစစ်ရှုံးကောင်စီကမီးရှို့ဖျက်ဆီးနေတာ။မုံရွာအခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်ကနေစစ်ကြောင်းထိုးလာတဲ့စစ်ကြောင်းဖြစ်ပြီးဘူးတလင်းမြို့နယ်မြောက်ကြည်ရွာနဲ့တက်လိုင်ကျေးရွာများမှာတက်ဆွဲခဲ့ပြီးတဲ့နောက်မှာစီပါရွာဘက်ကိုစစ်ကြောင်းထိုးလာကကြေးရွာကိုမီးရှို့ဖျက်ဆီးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။စီပါရွာအရှေ့ပိုင်းနဲ့အရှေ့တောင်ပိုင်းမီးရှို့နေတာမိခိုးတွေတက်လာတာမြင်ရတယ်လို့ဘူးတလင်းမြို့ကသတင်းရင်းမြစ်ကပြောဆိုပါတယ်။စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်နေမှုကြောင့်ဘူးတလင်းမြို့နယ်မြောက်ချမ်းနဲ့အနောက်မြောက်ချမ်းကြေးရွာများမှာပြည်သူများထွက်ပြေးတိမ်းရှောင်နေရကြောင်းစစ်တပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့ကြေးရွာတွေကိုဖုန်းလိုင်းတွေဖြတ်တောက်ထားတယ်လို့လည်းသိရပါတယ်။သူတို့စကားဆစစ်ကြောင်းထိုးလာတဲ့ရွာတွေဘက်မှာဖုန်းလိုင်းဖြတ်ထားခံရတယ်ကျွန်တော်တို့ကတခြားနီးလန်းနဲ့ဆက်သွယ်လုပ်နေရတာဗျအသေးစိတ်ကိုသိရရင်ပြန်ပြောမယ်လောလောဆယ်တော့မီတင်ရှုနေတာပဲသိရသေးတယ်လို့ဘူးတလင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကပြောထားပါတယ်ဘူးတလင်းမြို့နယ်အတွင်းကိုစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဖွဲ့ကအရက်သား14ဦးထပ်မင်းဲကိုတပ်ဖြတ်ခဲ့ပြီးတစားကန်ပြည်သူ100ဦးဝန်းကျင်ကိုဖမ်းဆီးထားကြောင်းလည်းသိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တနင်္သာရီတိုင်းပလောမြို့နယ်မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေရှိနေတာကြောင့်ရွာ900ကလူ9000ခန့်ဘေးလွယောက်ကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကအော်တိုဘာလ18ရက်နေ့မှာပြောခဲ့ပါတယ်ရှင်။ပလောမြို့နယ်တ
เจ้าอาม่านับพัดใจบริพินทันนี่ราพี่บีอดูบาลาสักเช้าเย็นนี่มาลีจางกันเองผมเจ้าใจใครมือเรื่อยๆจะไปลุยอากูทับยินนี่อะไรลูกที่ตากันจะกูก็เปลี่ยวไปเลยเลชิมาโรเจ้าอาเทมาเบอาเชียนเจ้าเนี่ยจ้าอันน่าช่างกูใจบริพินนี่ละลีเอ็มยาบีมันนี่ก็จะตียันนี่มามูเลไปสนนัยลากูสักกันสิกาลีจางกันเองผมเรื่อยไล่เจ้าเลยลีบอกกันเองตั้งแต่จุดเนี้ยพี่เจ้าพี่ดูที่ใครมือเราไม่ชิบูไอ้นี่เราจะสีตัวเลยเลชิมาเจ้าอา สุดยอดเลยเลชิมาเจ้าอาสุดยอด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 สุ
မြိတ်ခရိုင်အမှတ်1တည်ရင်ကအော်တိုဘလ16ရက်နေ့မှာထုတ်ပြန်ထားပါရဲ့ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့နယ်စစ်ကောင်စီလုံခြုံရေးယူထားတဲ့ဗန်တွေနဲ့မနီမဝေးမှာရှိတဲ့ကားပစ္စည်းဆိုင်ဓားများတိုက်ခံရပြီးအင်ရှင်အမျိုးသမီးဓာတ်နဲ့ထိုးခံရတယ်လို့မြို့ကန်တွေကပြောပါတယ်။ယနေ့အော်တိုဘလ18ရက်နေ့သတင်းကြိုလာပြည့်နေ့နေ့လယ်တနာရီဝင်းကျင်ကမန္တလေးမြို့ချမ်းအေးတာဆန်မြို့နယ်28လမ်းလမ်း80နဲ့81လမ်းကြားရှိကိုလေးကားပစ္စည်းဆိုင်ဓားများတိုက်ခံရကြောင်းမြို့ကန်တွေကပြောပါတယ်။အင်ရှင်အမျိုးသမီးမှာလေဘေးနဲ့လက်ဓာတ်ဒဏ်ရာရရှိခဲ့တယ်လို့မန္တလေးမြေပြင်အခြေအနေဖော်ပြနေတဲ့ Voice of Mandalay ဆာမျက်နှာကအသိပေးလိုက်ပါတယ်။ဓားတိုက်ခံရတဲ့နေရာကစစ်ကောင်စီကင်းချထားတဲ့မြမစီးပွားရေးဘဏ်အင်းဝါဘဏ်တို့နဲ့မနီမဝေးတည်ရှိတယ်လို့မြို့ကန်တွေကပြောပါတယ်။ဓားတိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်သားနဲ့ရဲတွေအခင်းဖြစ်ပွားတဲ့နေရာကိုရောက်ရှိနေကြပါတယ်။အာနာတိန်ကာလာတွင်မန္တလေးမြို့မှာပါရွှေဆိုင်နေဗန်တွေအပါဝင်မကြာခဏဓားများတိုက်ခံနေရပြီးပြီးခဲ့တဲ့စက်တင်ဘာလ10ရက်ကလည်းချမ်းမြသာစီမြို့နယ်မန္တလာတီရိအာကစားကွင်းအနီးရှိချောင်းချောင်းရွှေဆိုင်ပိုင်ရှင်ရဲ့နေအိမ်ဓားများတိုက်ခံခဲ့ရပါသေးတယ်ရှင်။ဒီကနေ့ညပိုင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအားလုံးကိုစိတ်နှပြကျန်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှငNaro ago, naro mieyongji
see the Amati. Nine and no go to six on me.